အားလုံးပဲမင်္ဂလာပါရှင်။ Opera Go Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာမင်းပုံညာရဲ့မရဏကျွန်းဆိုတဲ့ပရဇလန်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီနေ့မှာကျွန်တော်စီးနေလိုက်ပါလာတဲ့သမောကြီးဟာတရွေ့ရွေ့ခေါမောင်းလာရင်နဲ့ပင်လယ်ဝကိုရောက်လာခဲ့တယ်။ပင်လယ်ဝကိုရောက်တဲ့အခါကြောက်ချထားတဲ့သမောအခွန်ကြီးရှိအောင်ဖြည်းဖြည်းချင်းကပ်ပြီးဂျိုးတွေနဲ့ပူးသွားအောင်ခြိထားကြတယ်။ကျွန်တော်လည်းမနေနိုင်တော့ပဲဝင်ရောက်ကူညီရတယ်။ဆက်စရာကိုမြရေးကကျွန်ုပ်ကိုလူပြောလူညံလူပေါ်ကျော်လို့ထင်ထားရတယ်တွေ့ပါတယ်။မနေ့ကျောင်းကျွန်ုပ်အလုပ်တွေကတက်တည်ပြလဲရှိပါတယ်။ဆက်စရာကိုမြရေးကကျွန်ုပ်ရဲ့တတိပြတ်တီကိုယုံကြည်သွားရင်ရှိပါတယ်။တမောကြီးစထွက်ပြီးပင်လယ်ရေကျောင်းထဲဝင်ရောက်တဲ့အခါကိုမြရေးစက္ကန့်လက်ထောင်နဲ့စက္ကန့်ကိုထားခဲ့ပြီးကြောင်မီးသွေးတမောကြီးဘက်ကိုကူးခဲ့တယ်။ကိုအောင်တန်းတို့ဒီတန်ကုန်ကြီးထဲမှာအခန်း၅ခန်းရှိတယ်။လူ၁၀ယောက်စာပဲ။သူတို့လည်းအေးအေးဆေးဆေးသမားတွေဖြစ်တဲ့အတွက်ကိုအောင်သိန်းအတွက်တော့အဆင်ပြေမှာပါ။ကိုမြရေးကကျွန်ုပ်နေရမယ့်အခန်းကိုလိုက်ပြပါရယ်။ကိုမြရေးပြတဲ့အခန်းကကြောင်မီးသွေးတွေထားခဲ့တဲ့ကန်ချင်းနဲ့ကြောချင်းကတ်ထားတဲ့အခန်းဖြစ်ပါရယ်။အဲဒီခန်းလေးကိုကျွန်ုပ်တကောက်တွန်းဖွင့်ပြီးဝင်လာခဲ့တယ်။အခန်းထဲမှာအဝတ်စားထည့်တဲ့အဝတ်တတာတစ်လုံးဒုက္ခတစ်ချောင်းတွေ့လို့ကျွန်ုပ်နဲ့တခန်းနဲ့လိုက်ပါမယ်သူရဲ့ပစ္စည်းတွေပဲလို့သတ်မှတ်ပြီးကျွန်ုပ်တက်တာနဲ့ဒုက္ခကိုကတင်ပုံတင်ထားလိုက်တယ်။တမင်းစားခြင်းဖြစ်လို့တမင်းစားဝိုင်းကိုကျွန်ုပ်တက်လာခဲ့ပါရယ်။အဲဒီတော့ကျွန်ုပ်ကတင်မောဝဲနဲ့ကိုပြန်ပြီးတော့ဆင်းလာပြီးမိမိခံမှာမိမိတယောက်တည်းနေဖို့အတွက်စိတ်ကူးပြီးပြန်လာခဲ့တယ်။ကျွန်ုပ်အခန်းထဲကကတင်ပုံမှာတုံလုံးလေးနဲ့စုံနသာမင်းမောင်ကိုတတိယလျက်ရှိပါရယ်။ကျွန်ုပ်ကိုယ်တိုင်ဒီလိုခရီးထွက်ခဲ့ခြင်းဟာကိုမင်းမောင်ကြွားချင်လို့မဟုတ်ပါဘူး။ကိုမင်းမောင်ကကျွန်ုပ်ရဲ့မိတ်ဆွေတယောက်ပါ။ဒီမိတ်ဆွေမျိုးကျွန်ုပ်ဘယ်တော့ခါမှရှင်ပြိုင်မှာမဟုတ်ပါဘူး။သူเจ้าနဲ့သူကိုเจ้าနဲ့ကိုလို့သဘောထားပြီးနေလာခဲ့သူဖြစ်ပါတယ်။ဒီအတွက်ကြောင့်လည်းကျွန်ုပ်နဲ့ကိုမင်းမောင်ကညီကိုတမျှခင်မင်းနဲ့မိတ်ဆွေများဖြစ်ကြပါတယ်။ကျွန်ုပ်အခန်းထဲမှာအောက်ထပ်မှာတုံလုံးလေးပြီးအိတ်နေစဉ်အပေါ်ထပ်ကတင်းပေါ်မှာလူမရှိသေးလို့ကျွန်တော်ကုန်းဘက်ပေါ်တက်ပြီးလီကောင်းလေတန်ရှုနေတယ်လို့အထင်ရှိလိုက်ပြီးတော့ကျွန်တော်နှစ်ဖူးပေါ်လက်တင်ပြီးမအိပ်ပေမဲ့အိတ်တော်မဟန်ဖြစ်နေပါတယ်ကျွန်တော်အဲ့ဒီလိုနေနေစဉ်တကားဖွင့်တန်ကြလို့ကျွန်တော်တစ်ချက်သူ့ကိုမျိုးလုံးဆွေပြီးကြည့်လိုက်သေးတယ်ထိုလူကရောင်တစောင်းနဲ့ပင်ဒီတိုက်ပုံကိုဝစ်ဆင်ထားပြီးပစူးအနက်နဲ့အဖြူကွက်ကိုဝစ်ဆင်ထားသူဖြစ်ပါတယ်သူ့ပုံကိုကြည့်ရတဲ့အညာကကုံတဲ့တယောက်ပုံပေါက်နေလို့ကျွန်တော်အေးလူလူနဲ့ခရီးသွားချင်သူဖြစ်တာကြောင့်ကုံရောင်းကုံဝယ်ကိစ္စတွေထူးထူးစီမကြားမအောင်ကျွန်တော်ကိုယ်လည်းနားမထောင်ချင်သူတယောက်ဖြစ်ပါတယ်ဒီအတွက်ကြောင့်လည်းထူးလူငဲလူကြည့်ပြီးကျွန်တော်ရဲ့နှစ်ဖူးပေါ်လက်တင်ထားတဲ့အနေထောင်မဖြတ်ပဲမျက်လုံးမိထာမြင်မိထားလိုက်ပါတယ်ထူးလူကနောက်ပိတ်ဖနက်ကိုစီးထားတာဖြစ်တာကြောင့်အပေါ်တက်ခါနေမှာဖနက်ချုပ်တံကိုကျွန်တော်ကြားနေရတယ်ဖနက်ချုပ်ပြီးအိတ်စင်မတက်သွားသည့်တိုင်ကျွန်ုပ်ကမျက်လုံးဖွင့်မကြည့်ပဲနှစ်ဖူးပေါ်လက်တင်ပြီးကျွန်ုပ်ဘဝအကြောင်းသာစဉ်းစားနေမိတယ်ဘလောက်ကြောင်စဉ်းစားမိလဲမသိပါဘူးမိကနေအိပ်ပျော်သွားတဲ့အထိပင်ဖြစ်ပါတယ်ထိုစဉ်အတန်တတန်ကကျွန်ုပ်နားကိုတိုက်ရိုက်ဝင်ရောက်လာတာကြောင့်ကျွန်ုပ်နားထောင်လိုက်တော့ကျွန်ုပ်အိပ်ရာအပေါ်ထဲမှာဖြစ်နေပါတယ်ဘာတန်ဆိုတာကိုတဲတဲကွဲကွဲကြားနေရှိတဲ့အတွက်ဘာဆိုတော့ကျွန်တော်မဝေခွဲတံဖြစ်သွားတယ်ထိုကံမှကျွန်တော်မျိုးလုံးဖွင့်ချိမိတယ်အပေါ်ထက်စင်မှာအိတ်နေလူကသူ့အိတ်စင်မှာကမန်းကဒန်းထားလိုက်တာကိုကျွန်တော်ကြားနေလိုက်ရတယ်ထိုလူကဖနက်ပင်မစည်းနိုင်တော့ပဲအခန်းတွင်းမှထွက်ပြေးပြီးတကောက်ဆောက်ပိတ်တံကိုကျွန်တော်ကြားလိုက်ရတယ်ထိုလူထွက်ပြေးသွားပုံသူ့နောက်မှသူ့ကိုလိုက်သက်လို့ပြေးတဲ့ပုံစံမျိုးဖြစ်နေလို့ကျွန်တော်နားဆွနေချင်ပါထိုလူဘာဖြစ်သွားလဲကျွန်တော်မစဉ်းစားမိတလို့စဉ်းစားရင်စိတ်ကူးပင်မပေါ်အောင်ဖြစ်သွားရတယ်။မကြပါဘူး။ကျွန်တော်လည်းထက်မှန်ပြီးအိပ်ပျော်သွားတယ်။ဒီเจ้าတို့မနဲ့မှစုံစမ်းမယ်လို့စိတ်မှမှတ်လိုက်တယ်။နောက်တနေ့မနဲ့လင်းတဲ့အခါကျွန်တော်နှာခေါင်းထဲမှာညှီဆုဆုပုတ်အင်းအင်းအနှံ့ကြီးနှာခေါင်းထဲကိုဓာတ်ရိုက်ဝင်ရောက်လာမှကျွန်တော်အိမ်ရံမှနိုးလာတယ်။ကျွန်တော်အပေါ်မှာလူကဟိုလူဒီလူလုံးနေတာသတိပြုမိတယ်။ကျွန်တော်လည်းအခန်းထဲမှအပြင်ကိုထွက်လာခဲ့တယ်။အပြင်မှာစားတော့နေသူတွေကိုတွေ့လို့ကုန်းဘက်ပေါ်တက်လာခဲ့ပါတယ်။ကုန်းဘက်ပေါ်မှာကျွန်ုပ်ကိုကြောခိုင်းပြီးလူတယောက်မတက်ရက်နေတာမို့ကျွန်ုပ်အတွက်အဖို့ရတယ်လို့မှတ်လိုက်ပြီးသူ့နားကိုရှောင်လာခဲ့ပါတယ်။
这边的路啊，真的冷小等着，真的过脑来起来的。走路啊，真的过多多钱，对你都得要骗你了，真的得真表面嘞。看人家爱你嘞，看人家哦，所以他们啊，路的表路就来的呀嘞。真的个，走路把人表你家嘞，把别家嘞路没来钱嘞，他们没门没皮开吧哦。都那都没得压力，本来表到真的年纪内面嘞。艾瑞克那么的也是在说啦，看人家小妹那住嘞，走路是干将，真的腿能断嘞。走路啊，真的过得在青草里在说，真的抵抗嘛没跑。走路刚没说，别人被没了，真的谁个送票查嘞？看人家过腿能断，表面的断当妈妈嘞。真的个，都啊别人没让人家瞅对人家找，那看明是干表过得不出来吧嘞？那刚路啊，路公家的要撇脸，真的路路没有，路该看娘娘的拦路，对面家过表表们路撇哪嘞？谁查吧？这个退烂东路的路这样么好跑？没找着没烂着着搞嘛嘞？哎呀呢，看娘爷一送看嘛，看娘的要退了，那阿婆是的啦，是的呀，哎路啊，这条土生的路哎，娘记得讲哎呀不，空身没特别多啊。北京边要拉门人就这么地来着。哎你路啊这刚搬出来大伯边要拉来不就一边你让边拉来吃嘛哎。这一路啊都给电视啊路路能家哎。他们没走边没一边多少边。哎他们没门的母亲的卡机来着。慢不人在里不能让对来呀哎。第六路边就看这里看见就看嘛拉一把啦。真的过得给谁的男人表你了，真的哪里来的？第六年真的这周围是卡表，地票你也对，真的肚子搞设备拿上来吧的。真的有第二哦，没好报。看伢我嘞，两太阳没露出毛。这边妹，二姐看妈妈一把那边，就看妈妈拉一把啦。就第六年没压过看伢，啊，长得中的伢对嘛，表弟嘞，表娃啦不嘞，看伢的伢表弟娃啦。这个的是一些松流而用这么些都这样撇白。看你的样表演而且看路里谁的工厂都要是大病。老子你们那么真的这么公白白的这些卡。我们也都要的路为都要变的。这个卡让这个都是是是是比如像我没路的不大病。都那样过几年闹上来的。真的你忘了就都那样地没水撇的。这个年代水那也是呗，走路的对都要那么的要，没得要的话了没水。哎，看伢表为走那么的没长，给别安顿出来就呗，送那大眉毛出来了对嘛不？走路啊，这老样子个长，对面呢俺奥退两段哎，哈，对呀不呀，走路对着你呗，看伢送那大眉毛也瞪眼睛哦，高那边。第六路牛人呢，可以端些美水片啊，走着这个有点模式吧嘞。他那美水，第七嘛，看伢肉送那单眉毛的药，没办法啦。好的，过眉毛的药，都没办法是得通，看那端的也对，第七嘛帮不了啥呗。就那么样咯，伢到嘛，就个拿手把个说完咯。他们没做过眉笔，眉板那板现在拿伸手的路送端来对。就我的爹爹也没啥就看个呀嘞，都讲了做不完嘛。第六年伢们不光等耶，他们没变，谁没刚下这苦，他们就伢人干扰，就也没啥怕个呀嘞。就员工小的起码被送到那边嘞，第九年看伢有表变路嘞，看伢谁没刚用没事没，那边老板单位的苦苦多啥家呀？这弄嘞姑娘当啊。哎你妈傻逼没水的别多家嘞。姑娘当啊如一旦这屋别家哦啊可能你给帮恁去嘛对呀嘞。啊你个姐姑娘当真的谁单家给都这样好吧。啊可能姑娘当真的记录下比如苏奶奶。咖啡呢没得裤子上瘾真的都你要搞边来边就啊拉帮看啥你家嘞。这个人啊谁能够努你的这光的。他讲嘞照顾在东山安的地，一那么表为你拉开那边啵。
ကိုမြတောင်းကဒီသင်္ဘောပေါ်မှာသူ့ဘဝသူ့အချောင်းကိုပြောချင်နေပုံဖြစ်နေပါတယ်။ကျွန်ုပ်တို့နှစ်ယောက်စကားပြောနေစဉ်လူတစ်ယောက်ရေးကြီးတုတ်ပြကျွန်ုပ်နားကိုရှောင်လာတယ်။ဒူလူဟာအတော်မောလာတဲ့ပုံစံဖြစ်နေပါတယ်။ကျွန်ုပ်ကကျွန်ုပ်အသိမေးဆွေတွေတဲ့ကမဟုတ်လို့ဘာတိဘာသာနေလိုက်ပြီ။ကိုမြတ်တောင်းဧည့်တယ်လို့ထင်ကစကားမပြောဘဲစိုက်ထိနေလိုက်တယ်။ကိုအောင်သိန်းဆိုတာဘာလို့လဲခင်ဗျာ။ဘာကိစ္စရှိလို့လဲမေးဆွေ။အောင်သိန်းဆိုတာကြောက်ပါပဲပြောပါ။ဟိုဟိုကျွန်ုပ်ဆရာကိုမြတ်အေးကခေါ်ခိုင်းလိုက်လို့ပါဆရာ။လူတွေကယဉ်ကျေးသိမ်မွေ့စွာပြောနေအောင်တွေ့ရလို့ကျွန်ုပ်ချက်ချင်းပင်ကိုမြတ်တောင်းနှုတ်ဆက်ဖို့လူငယ်နဲ့လိုက်လာခဲ့တယ်။ကျွန်ုပ်တို့နှစ်ယောက်ဆွဲသင်္ဘောကိုရောက်တဲ့အခါကိုမြတ်ရေးဆက်ခန်းထဲကထွက်လာတာကိုကျွန်ုပ်တွေ့လို့သူ့မျက်နှာချက်ချင်းပြောင်းသွားတာကိုတွေ့လိုက်ရတယ်။ကောင်းတဲ့ခန့်ကိုကျွန်တော်ရောက်ပါသေးတယ်။မတွေ့လို့ကျွန်တော်တပည့်တယောက်ကိုလွတ်လိုက်ရတာ။စိတ်မရှိပါနဲ့ကိုအောင်သိန်း။ခင်ဗျားအဖြစ်ကိုသိရတာစိတ်မကောင်းပါဘူး။ကျွန်ုပ်ကိုသူကယူနာတတ်တဲ့အကြောင်းပြောတော့ကျွန်ုပ်ကိုယ်တိုင်သူ့ကိုပြန်ကြည့်မိတယ်။ကျွန်ုပ်ကကိုမြားကြီးကိုဖြစ်ကြောင်းနဲ့အကုန်ရှင်းပြပြီးတဲ့အခါကိုမြားကြီးကစိတ်မကောင်းစွာနားထောင်နေလိုက်တယ်။အဲ့အရာဖြစ်နေတယ်ဆိုတာကိုအောင်သိန်းကိုခေါ်ပြီးတော့တတိပေးတာပါ။ကိုအောင်သိန်းအခန်းပြောင်းတင်နေဆိုရင်လည်းအခန်းပြောင်းပါ။ကျွန်တော်လင်းတဲ့အခန်းတစ်ခန်းပေးပါမယ်။ဒီလိုလို့ကိုမြကြီးရဲ့ကျုပ်ဒီကနေတနေ့အဲ့ဒီအခန်းကိုတေချောင်ကြည့်လိုက်အောင်မယ်တကယ်ပဲမနေသင့်တဲ့အခန်းဆိုရင်တော့ကျုပ်အခန်းပြောင်းမယ်လေကျွန်တော်အပေါ်မညှို့ညံ့ဘူးဆိုရင်ကျွန်တော်ချိန်နှက်ပါပဲစိတ်ချထားစမ်းပါကိုမြကြီးကျုပ်ကကျေးဇူးတရားကိုတီးတက်တဲ့သူတယောက်ပါဒါဆိုကျုပ်တို့ညနေချိန်ဆုံးကြရအောင်ကောင်းပါပြီကိုမြကြီးကအရက်ကိုတော်တော်တောက်နိုင်သူတယောက်ဖြစ်ပါတယ်ကျွန်ုပ်ကသူ့ကိုရှင်မတောက်နိုင်သူတယောက်ပါကျွန်ုပ်သူ့ကိုရှင်မတောက်နိုင်ကြောင်းကျွန်ုပ်ခေါင်းကတက်တည်ပြလျက်ရှိတယ်ကျွန်ုပ်အတက်မူးလာပြီဖြစ်ပါတယ်ကိုမြကြီးကအလို့ရှိသေးတာမို့ကျွန်ုပ်တို့နှစ်ယောက်ဝိုင်းသိမ်းလိုက်ကြတယ်ကျွန်ုပ်ကိုသူကတမောအစွန်ကြီးထိတ်ထိလိုက်ပို့ပေးတယ် Good night ကောင်သိန်း Good night Good night ကျွန်ုပ်ကရက်တောက်ရင်ခန္ဓာကိုပူပြီးတော့တတိထားတတ်ပါတယ်ကိုမြကြီးကကျွန်ုပ်ကိုကြောခိုင်းပြီးထွက်သွားတယ်ကျွန်ုပ်လည်းနေထိုင်ရကိုပြန်လာခဲ့တယ်။ကျွန်ုပ်အခန်းထဲမှာလူတယောက်ရှောင်းနေတယ်လို့ကျွန်ုပ်ထင်လိုက်ရတယ်။အပေါ်ထမလူပြန်ရောက်လာပြီလို့ကျွန်ုပ်တွေးထင်လိုက်တယ်။အခန်းပဝရောက်တာနဲ့ကျွန်ုပ်နှာခေါင်းဝကိုမှုန့်ဆိုင်တဲ့အနက်တစ်ခုဟာစူးစူးရှက်ရှက်ဝင်ရောက်လာတယ်။ဒီအနက်မျိုးဟာကျွန်ုပ်တို့နိုင်ငံမှာမရှိတဲ့အနက်မျိုးပါ။အိန္ဒိယပြည်မှာရှိတတ်တဲ့အနက်မျိုး။အဲ့ဒီအနက်ကရေမွေးတစ်မျိုးရဲ့အနက်ဖြစ်ပါတယ်။တကားလည်းပွင့်နေတာကြောင့်ကျွန်ုပ်အခန်းထဲကိုမူးနေတဲ့ခြေလှမ်းတွေနဲ့ဝင်ရောက်ခဲ့တယ်။တကားပြန်ပိတ်ဖို့စိတ်ကူးပေမဲ့ကျွန်ုပ်မပိတ်ဘဲအမူးပြေအောင်အခန်းတွင်းကိုအပြင်လေတွေဝင်စေခြင်းနဲ့အဲ့အတွက်ကြောင့်တကားလည်းဖွင့်ထားတယ်။ဒါပေမဲ့ကျွန်ုပ်အခန်းထဲကရေမွေးနှံကမပြောက်တဲ့ပြင်ပိုပြီးဆူးရှလာတယ်။ကျွန်ုပ်နဲ့ပိုပြီးနီးကပ်လာတယ်လို့ကျွန်ုပ်ထင်လိုက်ရတယ်။ကျွန်ုပ်ကြောက်တဲ့သူတယောက်တော့မဟုတ်ပါဘူး။ကျွန်ုပ်ကိုအနံ့ပေးပြီးခြောက်တယ်လို့ဆိုရင်လည်းကြောက်လိမ့်မှာမဟုတ်ပါဘူး။အပေါ်တက်ကခြံအောင်ချထားတဲ့အတွက်ထိုလူပြန်ရောက်နေပြီလို့ကျွန်ုပ်ထင်ပါတယ်။သူ့ကိုနှိုးပြီးတော့မေးရင်ကောင်းမလားလို့စိတ်ကူးမိပေမဲ့မမေးဖြစ်ပဲကျွန်ုပ်ကတည်းကပဲတုံလုံးလဲနေမိတယ်။အပေါ်တက်ကလူကတော့ငြိမ်နေမှသေးကြတယ်။ကျွန်ုပ်ညာဘက်မှာမန်အဝိုင်းပေါင်းမှနေအောင်ကတခါငွေအောင်ပြေးကလေးတွေဖြစ်လျက်ရှိပါတယ်။ထို့စဉ်ကျွန်တော်နှောင်းမောင်းကိုရေမွေးနှံကထက်မှန်ပြီးတိုးဝင်လာပြန်တယ်။ခဏခဏတိုးဝင်လာတဲ့ရေမွေးနှံကိုကျွန်တော်အချိန်ချင်းခံစားရတဲ့အခါထူးခြားနေတယ်လို့ဖြစ်နေပါတယ်။ကတင်ပေါ်ကိုလက်အိပ်မယ်လို့ကြံပြီးမှအပေါ်ထက်ကိုတတိယပဲသူ့ကိုမယုံလို့တော့မဟုတ်ပါဘူးစမ်းချီးမိလိုက်တယ်။ခြံအောင်ထဲမှာပြောစိစိအရာဝတ်ထုတစ်ခုကိုကျွန်တော်လက်နဲ့စမ်းမိတယ်။အဲ့ဒီအရာကျွန်တော်လက်ပင်ကျွန်သွားတယ်လို့ထင်စရာဖြစ်ပါတယ်။အဘက်ကိုရွှေ့ကြည့်တဲ့အခါမှာလဲပြောစီစီရှေးမျိုးမျိုးအရာကငါးဘီလောက်အထိရှေးမယ်တင်ပါတယ်ကျွန်တော်လက်ကိုရုပ်လိုက်ပြီးခြံအောင်ကိုလှမ်းကြည့်တဲ့အခါမိသည့်အချိန်ကရောက်နေမှမသိတဲ့ကလမတယောက်ပင်သူကကျွန်တော်ကိုပြူးဆက်တဲ့မျက်လုံးများနဲ့ကြည့်နေတယ်သူကျွန်တော်မျက်လုံးချင်းရင်ဆိုင်ဝတ်စွာကြည့်နေရပါမယ်သူရဲ့ပုတ်ပွနေတဲ့အသားရည်ကိုစောစောကကင်မိခဲ့တဲ့ကျွန်တော်ပြုတ်တင်လာတယ်ကြောက်ဖို့ထက်
说不搞那面锅，真的，我看到伢进来呗，什么季节咯？昨天在大碗汤汤里，真的单位过去来噻。哎呀，爸妈都啊，真的闹着嘛特别，这个娃嘛的生出多少米来呀嘞多？真的比来没路谁够比嘛？买来撇呗，把娃嘛呗，心里也紧的嘞。谁妹妹呢？路段生产嘛，真的给照看出多了，真的账没进来没嘞？真的对嘞，对着表表演，不走嘛嘞，用钱嘛没包。都是古人，真的路对着嘛，都是用钱嘛为嘞。只能等猫咪一个准备上班的时候，阿刚上路转来边了，不打上班有半年米嘞。只能上班的时候，米要能烧钱嘛？阿谁路上会都得苦啊？我要哪吒？只能面龙我两米进来着，那带过来上会都得苦啊？只能面龙呢五多万米的呀嘞？阿谁呀？这偏偏呢，天天下下就偏来嘞，偷呀过只能进的噻。这场阿家委托的苦啊嘞，这农呢没养家嘛，米谷露露安慰的苦撇，这农也隔天拍过端你嘞，伢的伢人嘛那真老撇你嘞，这农转，招地啦么招地啦么苏大妹妹，哎阿家委托的呀，那苦撇来当苦撇来呢，这农手里都装老乡你嘞，老苏呀没，哎阿家委托，这农米谷阿毛地老难算细条，这农差不多变超慢老白没。这能没他那面呢？少个人包茶钱看那样嘞。第六七年牛马肉，这能干？谁说的第六吃马嘞？小七他我就啥呀？这能他都没要。这能来对都他的路没有骗你娃嘞？这能没要内容啊？明年的明闺女呀？阿毛爹嘛，单位他家里呀嘞？第二一招这能干？阿爷的路，招用的路来骗哪嘞？说实话，谁为难嘞？这东西啊，看准我要哪边呢？谁没机会呢？谁为难你讲？这东看我看见个例子嘛，常被你的路骗你娃嘞。俺为得着这东受伤人都弄哪嘞？哎呀妈的，现这东婴儿里，公哪里路这东他妈嘞？可好我这男从谁天被输来的？这路扫地真的谁的？这东果然看见要破坏谁记录？阿公都比。差比欧巴娃个别出来嘞，现在嘛只能没危险来的，马路一带个边边修来的，只能阿毛撇撇，阿看我边边都累起来的卡，没人家里啊，连你里也修完嘞，说实话，明个样的阿毛个阿毛么好多吧哦，个天下来那个单位，只能也为的打个里的口袋修嘞，个天个里撇把嘞，只能特别么里对算差来嘛嘞。这弄一边要赚呢，第一找女不都表表么嘞？那老师嘛说，送得到姑娘么是了吧？姑娘以为是诶，姑娘以为表演刚送没撇把嘞，提着张公文包正拉开把嘞。这弄个姑娘也是要拉把嘞，姑娘一个，俺我这面算的，这弄过去来的，这弄来正对个样儿哟，姑娘又表表没嘞？光等表哪里呀？这个毕业旅游偏比较偏你的路吧外边，就嘞，提前两年我们漂泊路你家吧呗。特别买古城嘛，广东漂泊谁送片茶吧嘞？姑娘一个，过来年最近的毕业生哦，谁问啥子名算的漂漂亮是你吧嘞？而且呀，唐古也偏的片吧嘞，你比如嘛，提东南东西东的城嘛，毛色干你比如不佩服嘛出去嘞？都米浪里嘞，白白布单就这边，啥个晒天乱的路，水的路撇哪嘞？这农民无所谓生意，单位谈钱八多嘞。啊，这农民如干怎么个，快门比如来转，困了爸爸娃生命的样子。毛色高高都吃了那排骨密码钞票，水难熬几夜，偏我硬熬死了，那双钱乌牛来把嘞。明明把娃的上楼，你比如嘛，你两口来转。一边我转眼，六根三大婆，身边不两么面路么茶娃嘞？那菜里许多嘞米路是为咩？米谷啊，包包啥啥，果然是当这样耶！比为是来克里这里叫偏老弱，毛色个都要被提来带偏巴嘞。提不白不去米浪多少个？果然是当转，不路么不往么偏来为咩？毛色个若不白的马婆，
Bawa aku long jodoh makong piaya baru le. Hekang saka, mai ayam balu ni ale. Nama kau dan jalu, masa ka cila do tamyau tulai cawar le. Dunia bawa piaya bawa tamyae. Aku bahasa lo jai kau melayan tamya. Aku mesin sahaja mai piaya be. Telau le mau bawa gua. Aku jauh kain piaya. Huyang ini tengah li piaya lain meli. Mereka datang piambau. Nama piansia ramai mesiwang tamnya ye. Tapi orang ini lagi sakar. Ho yang ino melau cene bebe, lau cene lau, melau cene orang ini tengah lupa gua. Lain megua. Ho yang dulu ni mizin cikar rabo. Lagi gua orang ini poyar rabo. Mau sakar songpi caca bi tamnya ni lagi le. Turun yang ni biro ma cijen kiri ni, naga kuda kejarai. Nibirojimara, korang setaruh ne ingat tu ya. Turu tenggelam ya Mario sekian be, turu ye lepas mulu si sen sanyu ni cawarre. Tamiaru ne yau kiri tu be, tamiam yau ten ni ma. Bauta kaya ku payah putua me, shogi cipta panen turu ne yau, show ne ma songjarre. Paisa bi tamiaya, paisa naroh bahwi saka, di dalam cima beya sahziarre, siapa mereka? Ele, ngaka bayar ni cang biar mirawa. Lasa ka, min bayar ni biasa ame gua. Hei kang tamya, bayar barang semua di meja lu ngah saya malah. Mian nau ni ame gua ti biar ni lah. Ele, mian ti biar ni lah ngah tu, sabu sama mama mau be. Sasa dek bama, boi macam golu. Dui lasa ka, dah senja ure, kau ni gua tengi je. Ngata suyi dia penuh, bapa nuh mati mama bu. Tarian tu dua tari mati lah gua. Mesti ada sah sama. Di sah si hari sabi, dunia kini saya ame. Mereka liza tahu gua. Di lu dua tahun ni mah, sah si ayah bu suram mati nenek. Tadi sana mau pusaka, tuya kapi lekang se esam hola. Ayah mak aje tua kong tua bersih lah we. Tiada tiang ni orang ni ruah, jasa lagi yang rasulah. Ayah ni yang rumah bau tadi apa ni? Ngati yang sana lagi. Sana ka memang sana kuah. Tanong tangi lu jenis asalnya pihon lu deh sulah. Tama lu lu nak ni ke sama bu? Nampi anu sate lu deh pihon tua. Kalau lai deh, ubah mata cakap suara kuah. Ayah dah cakap time view kau gue nai dulu. Tapiu, pihasi nai nabe mau la. Ngale bebe punya tetapi siwa lekwa. Tapi memilu lo sekuri mabogi ramai me. Tilo pioda sutau, mengau tembi balakwa. Di sekarang surah, tembi lo cara mabu saka. Dua waria shogai pihlari setia, cawni pihjamu. Ngate nokwa, tulu lu tulari lu tenawe. Ili, milu we sekarang. Tu lulu tuh cene tengen cene. Ili, dah soal dia cakap sahaja cuaca cipu tengen cene. Ha, hekang, tamnya, hama tegli tu tegui la. Iku, di depan senji ara, salah sah tegi tegi. Tu tu akan tu ramai ku. Di depan sah si arisi mati cara. Hei, saka, atau atau mau wenye. Tu tu jangan tu tu, ane esir ane asoi kan ni leme. Alon cibi, secara yang semua, tamnya lu nayaon tadiun wulang kita le. Tadiun ada ngah, terus yo belum apa mencaya on. Terus ni ada pihpih ni tiba waktu shoto. Jilai deka, tadiun mah, nyonya wusong ni luji dia. Piala sesi mah double kui time be. Ni dah semua time ni lau, nayaon selalu tui la ya le. Dah pukul tu dia be. Bapakku tulen tamnya, ngan nama leo. Mene itu naui lekang me. Bapakku tu surah, tutu menier ni ama. Tiap te ika sari jene, cengu. Tuta menier melonai mahuk la. Dajau, tu cawi doa lari bapakku tu lu korah bapa. Ii ngan matapa me. Tadi niau di mawe thayne. Tu ade jampi leka, tu berlelai udang cincah jalan ngapiora. Iwa cawar eh,
มิ้งค่ายเนี่ยใจเลยเล่าบ้าไหมตัวเนี่ยโชคยังไว้ส่งเนี่ยลูกจีนออกมาไทยนี่บ้าเลยกังเจ้าตีเราทีจ่าเรื่องสักการเทมีบ้าเลยไอ้ที่เชนเดือนตัวเจ็บเพียงงาเจ็บมาการทักเหรอลอยอยู่อย่างเพื่อนเราตัวเราตามยาสักเอาแล้วก็ไล่เดทับพักกูเล่าเรื่องลูกจีโอสักการจีไรเซนทุลูกจีเอ็มยันหนามาตัวจุ้ยบุเรลูเรเทมา ยันน่าตัวเองมุ่ยอาเจริญส่งปกติยาพี่นี่เราตัวใหญ่ที่อากาศเรียบเผาตัวมันเลยเผาลาจ้ามาเลยมองดูฉันเอารู้ราคาเป็นกูตัวโบชีวิตเราทุกข์ยากมาเสียใจแต่เราอันเดียมยังได้ตัวจิ้มยังไม่ได้เมนูเนี่ยเขยตัวเนี่ยมันเจ้าพูดละฉันเอารู้มันเจ้าเบานี่พี่รอมันนี่เองที่จะเจ้าเสียรู้ฉันเอารู้ตัวยาออกมาเสียใจอ๋อ เมนูอันนี้พี่รอการเสียมาด้วยองฉันรู้ว่าเสียมาด้วยเมาเบาตัวพะเบ้ปัวอารมณ์ตมาบ้าฉันว่าเส้นเทมาเสียจีเมนูใบสารมาตีจ้าเลยทิ้งกับพี่ตีด้วยสารแล้วเอ๊ะทำไมแม่เมนูนี้พี่รอการกับพี่ตีด้วยหรอมาหอบผู้สักการกับพี่ตีอัดเจนกายไปเป็นลูกเป็นหลานในสารเลยจ้ะเสียงยืดจี้สักการจีไปของตั้งยังยังลูกพี่อะไรไป ตามยากาลู่เอเชียเกี่ยวน่าเลยนะเจ้ากับพี่ตัวพี่เป็นเจ้าแม่สามปีอาศัยอยู่ที่เซี่ยงไฮ้เต้ตู้ลู่เป็นพี่อาหมาบอกว่านักมาช้าอาศัยตากูตัวมีอาเป็นไรสุดเต็มใจไม่เป็นมาซานิจ้าลาลู่เลยโอเคเสียจนน้ากูเซี่ยงเจ้ามาไหมที่ลู่เขียวเนี่ยเทนส่งจากตัวหลังนี่อะไรเป็นแม่มาเลยกลิ่นลู่เสียจะเต้นน้ากูไล่เมย์สุ่ยเมนูเนี่ยที่เธอบอกว่ากูตัวชาวอะไรไหม ไล่นายเมื่อสุวินไล่เขวะเมนูนี้เอาตัวอาลุ่มเสียบีบาร์เลยแต่เบอร์โรไล่ไม่ยากสิเมนูเอชเวเน่ตาตนาพังเลยเซเว่นสามมุมชีตีเรตัวเสียก็เมนูอัดเต็มไม่ได้ตอนเช้าฉันเอาทีกลิ่นเนี่ยก็พงเวทีขอตอนเช่นเนี่ยเสียยังตีอ่ะผู้ชายสองมาเนี่ยตาตนาพังวินอเมชิมาตัวตัวเป็นเนี่ยพี่เด็กสักการ์เนี่ยตามยาวชิมยาวขยันเลยตัว อ๋อปีที่พี่อะไรเจ้าตัวบอกตัวอะไรน่ารักเชียที่กลิ่นเรื่อยๆก็ขมยากาโกตัดมีเรื่อยๆที่ในสาวช่างเมย์รู้จักยองชีวาเลยเจ้าตัวมีมาลุ่มยุริยาทุกจังบอกว่ามันนิทานยาวไปไหมเช่นเจ๊เต็งเวมุนเนต้าเวนเต็มมือเร็วดีใจเลยนะจ๊ะป่าเลยอุณาราชกาตลิ่นยาวพี่เด็กสักการ์เนตามยาวสาวบางคนก็ลีลาตาบีสงสารทาบีเด แต่มาเปลี่ยนเลยจริงๆชาวพุทธตัวยาวเลยพี่บ่ายยามาเปลี่ยนเลยจริงๆชาวพุทธตัวยาวเลยพี่บ่ายอะไรเจ้าสักการ์เนตามยาวตู้เปลี่ยนอะไรก็ตะการให้คนละแค่ดูเนี่ยรักใครเอาละรักใครไม่ยาวไปชาวเชียงรายเจ้าหนีไปตามยาเองอารมณ์นี้พี่รอไว้เปลี่ยนเส้นล้อมาเลยไม่ไหนกว่าสู้ยังล้นแต่จ้าแต่ยามาเปลี่ยนตู้ก็ไม่เพี้ยนสุดละเจ้าเรื่องเขาละ ทุนี้เอาเยี่ยงสงสารแกลูกที่รู้พี่มีเจ้าอย่างรับสักการ์เย่วันนี้มันดีวันนี้วันนี้เราไม่เข้าป่าอุ้งงานรู้ว่าพี่มีมีเย่แต่สารโอแค่หนุ่มพี่แค่เร่เงยจวนหนุ่มเข้าละที่เงยจวนหนุ่มพี่เป๋ไม่ได้อาเจียดาวมันอยู่อโลจีไม่พิวสุ่ยทุกอัตเชนในมุริยาเล่พาได้เป๋ใช่ไหมเลยกว่าถ้าเราทำปอกว่าทุนี้อากูอินเดียเอาไล่ตัวยามมันเข้าละ อะไรอย่างนี้พ่อหนูเสียมีเดียสิเนี่ยด้วยเจนด้วยมาบอกว่าไอ้กว่าด้วยว่าสิลูกร้องอาสุดท้ามาเลยตัวนั้นอู้ว่าลุงเอลี่เรียบเชียบไปไหมตายไปมาตัวตัดเด็บเป็นยารีเน่แต่พัดแรงงานตาวิวพิเศษจากตัวเกลี่ยเรียบเชียบไปเลยทุนี้อ่ะตัวผู้ต่างกายมาทักกายมันเรียบเชียบไปเลยตัวนั้นอู้เสียใจเต๋อขจรนุสันหลายใจเลยแต่อู้ก็ตัวเสียมาคำสอนในนุสันใจเลย เสียยาเตี้ยจะเป็นอู้อู้นาราเชตังกูอภิอันนั้นไปเสียมาคำพิจารณาจะขนามยานี่ไปตัวเดียร์ไทยนี่เอาเจ้าข้ามีทวารอะไรสักการ์เนตามยาโพเสียหางกูแล้วเอาเฉยเฉยเสียเต็นนากูไล่เขียบอะไรไม่ยืมไปสกเกมไม่เพียบปองสัญญ์สักการ์เนตามยาเยาว์ยาอะไรอู้นาราเชกาเสียใจตีใจอินเดียตายยังตาจิตยาวพิจารณาตัวนี้เอาสั่งลงตู้เชี่ยวคอไล่ป่าอะไร มินูเนี่ยจีโน่บาริลพูดเรื่องสุราเปียบยาวละ
ကျွန်တော်ကနေပြည်တော်မှာတော့ဆင်တွင်မြင်းတွေကိုထိန်းသိမ်းရပါတယ်။စက္ကတို့ဘာမှမမေးလို့ဘာမှမပြောဘဲနေပါတယ်။ဒီအတွက်ကြောင့်ဥရာရှက်ကမေးရတဲ့အဖြစ်ကိုရောက်ရတယ်။ဟိုသူငယ်နမယာမောင်စက္ကမဟုတ်လား။မောင်စက္ကကရောနေပြည်တော်တော်ကဘာတွေလုပ်ခဲ့တယ်ဆိုတာပြောပြပါလား။ဦးနာရာရှက်ကလူကဲခတ်ကောင်းသူတယောက်ဖြစ်ပါတယ်။မိသူကဘလို့ဇယက်ရှိတာကိုသိသူတယောက်ဖြစ်ပါတယ်။ဒီအတွက်ကြောင့်သူသိချင်တာတွေကိုအရင်မေးရတယ်။အဲ့ဒီထဲမှာမောင်သားများကလူရည်လေပြီးတွက်လက်တဲ့အတွက်သူ့လုပ်ငန်းတွေပုံရိပ်အဆင်ပြေတယ်လို့ဦးနာရာရှက်ကတွက်ထားပါတယ်။သူတို့သုံးယောက်ထမင်းစပွဲပြီးသွားတဲ့အခါမှာတော့ရှက်ကနဲ့တာမြောက်ဘဏ္ဍာဆိုးကလန်ဖူးကြီးတယောက်ကလာခေါ်ပါတယ်။သူနဲ့လိုက်သွားပါ။ရက်ပြန်ကြရင်သူချပေးတဲ့နေရာမှာအလုပ်ဆောင်ဝင်လို့ရပါပြီ။မင်းတို့နှစ်ယောက်သုံးဖို့အတွက်ငွေကိုလည်းသူပဲထုတ်ပေးပါလိမ့်မယ်။အေးစစ်စစ်ပဲနေကြပါ။ဆက်ကနဲ့တာမြကဗနာစိုးကြီးနားကိုလိုက်ခဲ့ပြီ။အဲ့ဒီညဖို့ကောင်းမွန်စွာအိပ်ဖြစ်ကြပါရဲ့။နောက်တစ်နေ့မနေ့မှသူတို့ဗနာစိုးကြီးကလာရောက်ခေါ်ပါတယ်။ထူးခြားတာကသူတို့နှစ်ယောက်စလုံးကဂိုရခါးတွေနဲ့နေပြည်တော်မှာအတူနေခဲ့ကြသူများဖြစ်တဲ့အတွက်သူတို့ဘာသာစကားကိုပြန်မပြောတတ်ပေမဲ့အထိုင်လျောက်နားလေချသူတွေဖြစ်ပါတယ်။မောင်စက်ကလေးကဗပေးဌာနမှာလောက်ကန်ခဲ့တာမို့သူ့ကိုသမောတွေပြင်းနေနေအောင်ပို့လိုက်ပြီးမောင်သားမြောက်တော့သမောတွေကိုထိန်းသိမ်းပြီးစည်ရင်းတွေအဝင်ထွက်နေအောင်ပို့လိုက်တယ်။အရင်နေ့မှစပြီးသူတို့နှစ်ယောက်ကသုံးနှစ်လုံးလုံးမတွေ့ရတော့ဒီအတော့အတွင်းမှာမောင်စက်ကလေးကသမောကြီးရဲ့ဆက်အစိပ်ပိုင်းနဲ့တစ်သားကုန်တန်ကုန်တွေကိုအင်္ဂလန်ကလာတဲ့ဆရာတွေနဲ့အတူလောက်ကင်နိုင်ကြပြီဖြစ်ပါတယ်။မောင်သားမြားကလည်းတင်မောပေါ်မှာတင်ချပို့ကုန်ပစ္စည်းစည်ရင်းတွေကိုကျွန်းကျွန်းချင်းချင်းပြုလို့ဆောင်ရွက်တတ်တာကြောင့်သူကိုင်းနဲ့တင်မောမှာသူတယောက်တည်းပါရုံနဲ့ကုန်ပစ္စည်းငွေကိုစိတ်ချစွာဆောင်ရွက်နိုင်သူဖြစ်နေပါပြီ။အဲဒီကိစ္စအတွက်တာမြားကလေးကဦးနာရာရှိရဲ့ရုံးခန်းတွင်းကိုတကားမရှိတားမရှိဝင်ရောက်နိုင်သူတယောက်ဖြစ်လာခဲ့တယ်။အချိန်တိုအတွင်းပိုင်ရှင်ဖိုးကြီးရဲ့လူယုံတယောက်ဖြစ်ရောက်ရှိလာခဲ့တယ်။တာမြတ်တက်တဲ့တင်မောတိုင်းဟာအမျက်ဆုံးဆုံးများများရားလျက်ရှိပါတယ်။တချို့သူနဲ့တူတထေးလူယုံလို့သူများပင်တာမြတ်ပုံမှာမျက်စိစပင်မွေးဆူလာတယ်။တယောက်နဲ့တယောက်တိုင်ပင်ပြီးတာမြတ်အကောက်ကြံကြပြီမအောင်မြင်ပါဘူး။ဒီတစ်ပတ်မှာတာမြတ်ကိုလူယုံဖြစ်ထဲလိုက်တဲ့တင်မောဟာအာရိပြနိုင်ငံတစ်ခုမှပြန်ရောက်လာတယ်။ထဲလာတဲ့ပစ္စည်းတွေကိုဘုံဘေးစိတ်ကမ်းမှာချပြီးတဲ့အခါမောင်တာမြတ်ကိုတထေးကြီးဦးနာရာရှက်ကစင်ခေါ်ရာချောင်းသူရောက်သွားရပြန်တယ်။ထိုင်းလူကလေးမင်းကဒီသမောတွေနဲ့တော်တော်အကျိုးပေးတဲ့လူတစ်ယောက်ပဲ။ဒီအတွက်မင်းလူချင်းနဲ့စုပေးဖို့ခေါ်တာပါ။မင်းကငါပြောဖို့ကြံ့နေတာတခုရှိတယ်။အဲ့ဒါတော့ငါအိန္ဒိယတိုင်းရင်းသားအစ်စ်တစ်ယောက်မဟုတ်ဘူး။သွေးတစ်ဝက်ပဲပါတဲ့လူဆိုပါတော့ကွာ။ဒီလိုကငါ့မိကမြန်မာဆစ်စစ်တစ်ယောက်ပဲ။ငါတို့ဖေကပေါ်တူဂီသမောတစ်စီးနဲ့မင်းတို့ရန်ကုန်မြို့ကြီးကိုရောက်ပြီးအဖေတို့တမောဟာအင်္ဂလိပ်မြန်မာပထမဆက်ပွဲဖြစ်နေတာနဲ့ကြုံပြီးအင်္ဂလိပ်စစ်သားတွေကိုတည်ပေးနေရတဲ့အတွက်ဒေါ်ယုံနဲ့သူတို့တမောအိန္ဒိယမပြန်ဖြစ်ကြအောင်အဖေကလူပြိုလူလွတ်တရားဖြစ်တဲ့အတွက်ရန်ကုန်မြို့ရဲ့လေရင်နဲ့အမေတို့ရောင်းတဲ့ထမင်းဆိုင်ဝင်စားရင်အမေနဲ့ရှင်ငန်းနဲ့ဆိုရတော့ကွာအမေဟာလူမျိုးသားကိုကြိုက်ရမလားဆိုပြီးထမင်းဆိုင်ပိုင်ရှင်နဲ့ဆွေမျိုးတွေကဝိုင်းပြီးရိုင်းတတ်တဲ့အတွက်အမေဟာသူ့လုံနေတဲ့ထမင်းဆိုင်ကနေထွက်ပြေးခဲ့ရတယ်။ဒီကြောင့်ငါဖေသိတဲ့အခါအမေကိုရှာတယ်မတွေ့ဘူး။အဲဒီမှာဖေဟာမေးတွက်စိတ်ပူပြီးသူ့လိုက်တဲ့တင်မော့ရာရှိကိုပြောတဲ့အခါအဖေအတွက်ပူဆိုးတာပဲကြုံရတော့တယ်။အဖေတို့တင်မော့ပြန်ရတဲ့ရက်ထင်ငါတို့အမေကိုရှာမတွေ့ဘူး။အဖေကတော်တော်လေးစိတ်သက်ထိခိုက်တယ်လို့ပြောတယ်။ဒါနဲ့အဖေစိတ်ပြက်ပြီးသူ့တင်မော့ကိုပြန်လာရတယ်ပေါ့။အဖေကန်းတော်စင်းမကြံတော့မှာပဲလူတွေဝိုင်းအောင်နေတဲ့နေရာတကူဖျက်လျှောက်တဲ့အခါမှာတော့မူရီထဲမှာအညိုမဲအကွက်တွေဖြစ်နေတဲ့မိမတယောက်ကိုလူတွေသိပြီးအထင်းနဲ့ဝိုင်းအောင်ကြည့်နေတာတွေ့တော့အဖေအံ့ဩစရာကြုံရတာပဲအဖေကသူ့ချစ်သူမိန်းကလေးမှန်းသိပြီးပွေပြီးလာခဲ့တာတငယ်ချင်းသမောသားတယောက်ပဲသိတယ်အမိကိုအခန်းတစ်ခန်းထဲမှာဖွက်ထားပြီးအဖေနဲ့သူ့တငယ်ချင်းတွေကအမေကိုတယောက်တည်းစီပြုစုပြီးတော့ဒီထိခေါ်လာခဲ့တာပဲမောင်သားမြတ်အဲ့တော့ကမြမသွေးတဝက်ပါတဲ့လူဖြစ်တဲ့အတွက်နှစ်စဉ်ဗုဒ္ဓဘာသာရဲ့ထုံးစံတိုင်းငါဗုဒ္ဓပွင့်ခဲ့တဲ့နေရာသွားခဲ့တယ်
ဒီတို့တွေဟာဗုဒ္ဓရဲ့အဆုံးအမအဖြစ်ခံယူပြီးတဲ့နောက်မှာရှေးရှေးဘဝတွေဟာတော်ဆက်ခဲ့တဲ့မင်းတို့နဲ့ငါဟာဒီဘဝမှာပြန်ပြီးကောင်းရမွန်ရအောင်ပြုလုပ်ကြတာပဲဒီအတွက်ငါမြန်မာပြည်ပေါ်တာဝန်ကျေးဇူးနဲ့မောင်သားများပီတီလေးဖြစ်ဝမ်းလဲတာရယ်စကားနဲ့သူ့အတွက်အခွင့်အရေးကိုဦးနာရာရှက်ကပေးပါတယ်အဲ့ဒီအခွင့်အရေးကြောင့်မောင်သားများနဲ့မောင်ဆက်ကတို့နှစ်ယောက်အဖို့အထက်ကလ
မြောက်ပွင့်လွာကနမဲနဲ့လိုက်ဖက်အောင်မယ်ပွင့်လွာလေးတစ်ချက်လိုလှပါရမင်းကလေးတယောက်ဖြစ်ပါတယ်ဘုံဘေးတက်ကတူမှာအရှိတိုင်းဘာသာရဲ့ကိုရှုထားသူတယောက်ဖြစ်ပါတယ်အရင်တော့ကအလွန်ချစ်ကြတဲ့တငယ်ချင်းနှစ်ယောက်ကမြောက်ပွင့်လွာကျောင်းမှာအိမ်ပြန်ချိန်တိုင်းမှာသူတို့နှစ်ယောက်နဲ့ဆုံကြတယ်မြောက်ပွင့်လွာမြမသွေးပါသူတယောက်ဖြစ်တဲ့အတွက်မြမနှစ်ယောက်ဖြစ်တဲ့မောင်ဆက်ကနေမ
ဘူးမဟုတ်လားငါလိုက်ပို့မယ်နော်အေးပါကွာမင်းကုတုံနဲ့မင်းပေါ့ငါတော့တမုံကအရေးကြီးနေလို့ပါကွာမောင်သားမြတ်ကစိတ်တွင်းဝင်လွန်စွာပီတိဖြစ်နေပါတယ်ဒီတစ်ခါသူတယောက်တည်းများပွင့်လွန်တဲ့အတူထွက်ရမှာဖြစ်ပါတယ်မင်းတို့ပြန်လာရင်ငါအတွက်စားစရာဝယ်ခဲ့ကွာမောင်ဆက်ကသဘောထားရိုးရိုးနဲ့ပြောလိုက်တယ်စိတ်ချပါတငယ်ချင်းစိတ်ချငါတငယ်ချင်းအတွက်အများကြီးဝယ်ခဲ့မယ်ကရိုနှစ်ဦးထွက်ခွာသွားတာကိုမောင်ဆက်ကငြင်းရင်ကြည့်နေမိတယ်သူမှာတာဝန်တွေကရှိနေသေးလို့စန္နာကိုမြို့သိပ်ပြီးတာဝန်ကိုဦးစားပေးပြီးတော့အလုတ်ထဲဟူတာစိတ်နှစ်ထားရတယ်တခါတရံမသိစိတ်ကညပွင့်လွန်တဲ့တာမြောက်ကိုစိတ်မချရတလို့ဖြစ်နေပါတယ်ညနေစောင်းမှသူတို့နှစ်ယောက်ပြန်ရောက်လာကြတယ်မောင်ဆက်ကအလုတ်သိမ့်ပြီးတမောချင်းရုံးကန့်ဝင်ပြီးအကြောင်းကြားလို့သူ့ကိုကူပိုင်ပေးထားတဲ့အခန်းကိုပြန်လာခဲ့တယ်။သူဒီကနေ့စိတ်မှလေးနေတာကြောင့်အခန်းတွင်းမှာအခန်းပြင်မထွက်ဘဲနဲ့တက္ကရာဘာသာနဲ့ရေးထားတဲ့စာအုပ်တို့ကိုဖတ်နေမိတယ်။ဒီလိုချိန်မျိုးမှာသူ့စီကိုလာတဲ့ဧည့်သည်မရှိတာမို့ထူးခြားတဲ့အတန်းကြောင့်သူတခါခွန်လိုက်စင်ဟင်မြားဝင်လွာဟိုဟိုဘာကိစ္စရှိလို့လဲမြားဝင်လွာကိုစကရဲ့အကြောင်းရှိမှပဲလာရတော့မှလားကျမတယောက်တည်းအိမ်ထဲမှာနေရတာပြင်းလို့တမောချင်းဘက်ကိုထွက်ခဲ့တာပါတမောချင်းမလည်းကိုစကကိုမတွေ့လို့အခန်းထဲမှာရှိမဲဆိုပြီးဒီလိုလိုက်လာတာလေကဲဧည့်သည်ကိုနေရာလေးပါလေးပေးဖို့လုပ်အောင်လေဒီတိုင်းပဲမတက်ရက်နေရတော့မှလားစိတ်မဆိုးပါနဲ့များပွင့်လွားရုတ်တရက်ဆိုတော့ဧည့်သည်အတွက်နေရာပေးဖို့မေ့သွားတယ်ကိုစကအခန်းထဲမှာလည်းကလထိုင်တလုံးပဲရှိသလားဟုတ်ကဲ့မြောင်းဝဲလွာအလောက်ကပြန်ရောက်တာနဲ့မောနေရတဲ့အတွက်ကတင်းပေါ်မှာပဲအနေများပါတယ်တခါတလေတစ်ဖက်ခန်းအမေးဆွေလာတက်လို့ကလထိုင်တလုံးတော့ထားဖြစ်တာပါကျမတို့လို့ဧည့်သည်မျိုးရောမလာတက်ဘူးလားကျွန်တော်အခန်းကိုတထေးကိုရိုင်းလာတာများပါတယ်မြောင်းဝဲလွာကျမတို့ရိုးသားတဲ့လူပို့ပြီးစိတ်ဝင်စားရဲရှင်ဟုတ်ကဲ့ကျွန်တော်လည်းဒီတိုင်းပဲသဘောကျပါတယ်ကျမတို့နှစ်ယောက်မြူထဲထွက်သွားတာရှင်းစိတ်တယ်ဘလို့နေလဲကျွန်တော်လဲလိုက်မလို့ပါပဲဒါပေမဲ့ဒီကနေ့အလုပ်တွေများတဲ့အချိန်နဲ့ဖြစ်နေလို့မလိုက်ဖြစ်တာပါကျမမေးတဲ့မိကွန်းကဒီမိကွန်းမဟုတ်ဘူးကိုဆက်ကခမညာကျမဒီလိုလာတာကိုဆက်ကမကြိုက်ဘူးလားမဟုတ်ပါဘူးကျွန်တော်အလကားနောက်တာပါကိုဆက်ကရဲ့ကျမအိမ်မှာနေရတာပြင်လို့ကိုဆက်ကစီကိုအလဲလာတာပါကျွန်တော်စီလာတယ်ဆိုရင်ကျွန်တော်အိတ်ခင်မရစေ။လာတာဆိုရင်ကျမတို့နှစ်ယောက်အပြင်ထွက်ပြီးတော့တခုခုသွားစားကြရအောင်။မောင်ဆက်ကရိုးရိုးပင်ပြောလိုက်မိတယ်။မောင်သားမြတ်ကစကားကိုနားထောင်ရင်သူ့စိတ်မှာအလိုလိုဝင်တူစိတ်တွေဖြစ်နေတယ်။ဒီเจ้าတွေကသူ့ကိုနှိပ်စက်နေတယ်လို့ထင်ပါတယ်။အမှန်မင်းသူကညပွင့်လွာကိုနှစ်သက်နေသူတယောက်ပါ။အပြင်ထွက်တဲ့နေ့ကသူ့ညပွင့်လွာကိုဖွင့်ပြောခဲ့ပြီလဲဖြစ်ပါတယ်။မြားပွင့်လွားရဲ့ညင်းပယ်မှုသူကခံစားရတဲ့အပြင်ခီးရောက်မဆိုင်မတရက်ကိုပို့လိုက်တဲ့အကြောင်းပေါ်မှာမောင်သားမြတ်စိတ်ခုနေပါတယ်။အေးကွာကန္တရားဆိုတာစမ်းကြံမှန်ငါသိလိုက်ပါပြီ။သူစိတ်ထဲမှာတော်တော်မကြည်မနဲ့ဖြစ်နေတာ哦။မောင်ဆက်ကမသိအောင်ထိန်းထားလိုက်တယ်။အဲ့ဒီနေ့တနေ့လောမောင်သားမြတ်စိတ်တိုင်းမကြပဲဖြစ်နေတယ်။သူသားလေးမြားပွင့်လွားရှားတဲ့မှာလျက်မြားပွင့်လွားကသူ့ကိုမနစ်သက်ပဲမောင်ဆက်ကတော့သွားပြီးနှစ်သက်တာသူလုံးဝမကျင့်နေပါဘူး။သ
တနေ့မှသူ့အကြံစီကိုအကောင့်ထဲပေါ်ဖို့အတွက်ပဲတယောက်တည်းချိန်မိကြံစီနေပါတယ်။အဲ့ဒီအရာတွေကိုသဘောယူတဲ့မောင်ဆက်ကကလေးကတော့မသိရှာပါဘူး။တာမြကျရင်ဘာခံနိုင်ရုံလဲ။ဒီတစ်ခေါက်အာရီပြားဘက်မှပြန်လာတဲ့ကြောင်မင်းသွေးသမို့တာမြတို့ဖွဲ့ရအကြံစီနဲ့အရှုံးစင်းရင်တင်လိုက်ကြတယ်။ကုံတွင်အားလုံးကသူ့အပေါ်မှာပဲမူတည်အောင်တတိကြီးဥနာရာရှစ်သိစေခြင်းတဲ့သဘောနဲ့ပြုလုပ်လိုက်ခြင်းဖြစ်ပါတယ်။လုံးမလေးတချမ်းကုံတင်မောတွေကိုကြောင်မင်းသွေးပို့ရတာကပုံမူကုံချိန်တန်ဖိုးရတာမို့ပြင်ဆင်ပြီးပြေးဆွဲဖို့အစီအစဉ်ကိုဥနာရာရှစ်ကမောင်ဆက်ကကလေးကိုတိုက်မင်းနေ။မောင်ဆက်ကကိုတတိမင်းနဲ့တတိသမီးကပို့ပြီးတော့ဂယုဆိုင်လေ။မောင်သားမြမခံချင်နေဖြစ်ပါတယ်။သူ့ဖို့တော့ရီးစားလူလူဦးနှုတ်ကျွဲခရရတဲ့ကိစ္စဖြစ်နေတယ်။တို့စီမှာရှိတဲ့ကုံသင်းမောတွေကိုကြောင်မီးသူတွေတင်ရတာအဆင်ပြေပါမလားမောင်ဆက်ကပြေးပါတယ်ကျွန်တော်တို့စူးစမ်းထားပါတယ်အေးဒီချိန်မှာအနောက်နိုင်ငံတွေကကြောင်မီးသူတွေတည်ပြီးပို့တာအဆင်ပြေတယ်ဂရီသမောတွေကစီးစီလို့ငါတို့အဆောင်းဝင်ပြီးကိုကန့်လန့်ထားတယ်မောင်ဆက်ကတီထွင်ထားတဲ့သင်းမောဝင်းအင်အားကိုကြောင်မီးသူတွေတင်ကြည့်တဲ့အခါအဆင်ပြေချောင်းတွေ့ရတယ်ဟေးကွာဒါလို့ဆိုရင်ဒူးဖို့အဆင်ပြေတယ်အဲ့ဒီကုံတွေကြောင့်ဥနာရာရှက်ကစီးပွားတက်လျက်ရှိပါတယ်။မြမပြည်ကဘုံဘီဘာမကုမ္ပဏီကလည်းသူ့အစုဝင်ဖို့ကန့်လန့်ထားတယ်။သူများစီအစုရှယ်ယာဝင်တာထက်ဆိုင်ရင်ဒုအမျိုးသားရဲ့အတွက်ဒုစီစနာကောင်းပါတယ်ကွာ။မြမပြည်မှာဝန်တန်မှုလုပ်ငန်းတွေလုပ်တယ်လို့ပြောတယ်။ငါကိုယ်တိုင်မြမသွေးတဝက်ပါတဲ့အတွက်အဲ့ဒီအဖွဲ့အစည်းကိုငွေနည်းနည်းထောက်ပံ့ရင်ကောင်းမယ်ထင်တယ်မောင်ဆက်က။ကောင်းတယ်တတိကျွန်တော်သဘောတူပါတယ်။ကျွန်တော်လည်းမြမပြူတစ်ခေါက်လောက်တော့အလေပြန်သွားချင်ပါတယ်။တမီးလည်းမြမပြူလိုက်ကြည့်ချင်တယ်။ဟေးမောင်ဆက်ကသွားတဲ့ချိန်လိုက်သွားလေ။အိနီယုံမြမပြူရန်ကုန်စိတ်ကန်းကိုကြောင်မီးသွေးပို့ဖို့ကိစ္စတစ်ခုကရှိသေးတယ်။အဲ့ဒီသမောနဲ့လိုက်ပြီးပို့ပြီးတော့အဆင်ပြေတာပေါ့။သူတို့နှစ်ယောက်ကချစ်သူတွေဖြစ်ရောက်နေကြသူတွေဖြစ်လို့ရန်ကုန်အတူသွားမယ်ရှိဦးပြောနေပါတယ်။အဲ့ဒီချိန်မှာဦးနာရာရှက်ကလူကြီးယောဂါတစ်ခုကြောင့်အိယာတွေကိုလင်းနေပါတယ်။ဒီရာရီအခွင့်ကောင်းယူတာကတာမြပင်ဖြစ်ပါတယ်။သူ့အတွက်အကွက်ဆိုင်တဲ့အချိန်မှာပိုကုံတွေတဲကငွေကိုကိုကျိုးစည်းဝါအတွက်အသုံးပြုပါတယ်။ဟိုတယ်ရီမှာစားတောက်သုံးဖြုံးတယ်။မောင်ဆက်ကတငယ်ချင်းဖြစ်သူတတိပေးတဲ့အခါမင်းကတတိသမက်ဖြစ်မဲ့ကောင်ကငါ့ကိုဒါလေးတစ်ခုတော့နားလည်ဖို့လိုလိမ့်မယ်ဆက်ကဒီလိုတော့မလုပ်ပါနဲ့ကွာ။မင်းမလောက်ရင်ငါ့မှာလာစားရှိတယ်အဲ့ဒါယူသုံးပေါ့။ဟေးကောင်ဆက်ကငါကသူတပားရိတ်ခုမဲ့ကောင်မဟုတ်ဘူးကို့ရစ်ချင်းနဲ့ကိုတိဆောက်နေတဲ့ကောင်မင်းမချိနိုင်ရင်တထေးတိသွားတဲ့နေကတော့မင်းနဲ့ငါကဘာမချိပဲဆက်ကဒူးနှစ်ယောက်ဒီစိတ်ထားမျိုးမထားတင်ပါဘူးတာမြအေးအရင်တော့ကတော့မထားဘူးအခုတော့ထားတယ်ကိုလိုဒီကောင်မျိုးမလေးကျွန်းဘက်ကိုပို့ချင်တယ်တာမြတာမြတထေးရဲ့တမက်ကပြောနေတာကြောင့်အောင်အီဘီသိခင်ရပါမယ်သူ့ဝမ်းမှာမချိနိုင်ပါဘူးတနေ့ငါအကြောင်းသိရမယ်။ဘာလို့လဲဆိုတော့သူတို့နှစ်ယောက်ရဲ့လက်ခဲတဲလေးအဖြစ်ပြက်ကမောင်ဆက်ကနဲ့မြားပွင့်လွာအိမ်တော်ပြုတ်ပြီးသည့်အထိမပြေလည်ခဲ့ပါဘူး။တာမြဆက်ကောင်မချိမနဲ့ဖြစ်နေတယ်။အသက်လောက်ချင်ရတဲ့မြားပွင့်လွာကိုပေးလိုက်ရတဲ့အတွက်ဖြစ်ပါတယ်။ဘလို့ပင်ဖြစ်ပါစေဆက်ကတာမြအချစ်ဆုံးတငယ်ချင်းလိုပင်သတ်မှတ်နေပါတယ်။ဘလို့ပင်ဖြစ်စေကမို့ဆက်ကနဲ့မြားပွင့်လွာတို့ကตาเจตนาลีเตียวทุ่งก้าลามาเรตากะลีหมายี้โกวันฉิจาเรตากะลีจีลายะบะเยมิ่เม็ดตุตะดิยะเสียมาเหมองสักกะตากะลีตะเนผีเรณีมาตากะลีโกฉิมะวะชุมะวะผิดณีบาเรจนเรามะนะเปียนยางกงถั่วเมตินมอเนไล่เมกูตามะไอ้ตั่วตะทีเนตุตากะลีโกท้าเกเมเนาะกูตาลีโกสอกชอกบากูตามะจนเมมะมะยาพ่นลวาမြမပြူပို့ချင်လို့သူ့တို့ခေါ်သွားမယ်နော်အကြံကိုစောင့်နေတဲ့တာမြကထားကုန်မတက်ဝမ်းသာပြီမဲ့မျက်နှာကိုချက်ချင်းပြင်လိုက်ပြီကောင်းနေကောင်းနေဒီရအလုပ်တွေစိတ်ချစမ်းပါကျွန်တော်တို့နှစ်ယောက်ကညီကိုတွေလိုပဲသဘောထားရတာဒီစည်းဝါးကြီးကကျွန်တော်စည်းဝါးကြီးပေါ့သူအယုံသွင်းတော်အားလုံးကယုံကြည်နေကြတယ်တကယ်ယုံကြည်မှုဟာသူ့ပဲအတွင်းစိတ်ကသိနေတယ်မောင်ဆက်ကတော့တင်မောကိုကုန်တင်မဲ့အချိန်မှာမောင်သားမြတ်ကစိတ်စိတ်ဆက်ဆက်လှုပ်ပေးချင်ပြတယ်။ဒီအတွက်ကြောင့်မောင်သားမြတ်ကိုမောင်ဆက်ကကဂျေဇုတင်တဲ့အကြောင်းပြောပြပါရယ်။ကိုသားမြတ်ဒီကုန်းတွေကကျွန်တော်တိုင်းမျိုးပို့မဲ့ကုန်းနေနော်။
Okay, Kusaka, jangan awak kau usai thawar eh. Aman kira, di demo ni lay pame tu ria, tu lu ni ada apa bar eh. Di lu reo berdua balu ya melu, tuah season bida apa bar eh. Menu tu ama kanci ya tuh bi thabi bi di macam, tu tapi alam awak tu sahaja bi yang dijar eh. Aja ya nguya we si kain awe. Bang damia si dia biom ide. Shangon Jomet de Mo Tu Akwa Chavi Akangtong Si Sen Lai De. Tu Tati Minga Kho Lu Tu Lai Toa Haare. Thai Mang Tam Nya. Mang Tam Nya Shangon Lai Toa Ba. Tu Nama Mo Jo Pya Tlu Pya Haare. Di Si Sen Gu Gangwa Chane. Longwa Ma Lai Chane Akkao Pya Baare. Chano Sinyin Siyang Ka Sa. Ti Ti Cha Cha Pilo Baby Baabi. Chano Lai Siya Ma Lu Bao. Di Lu Mo Bu Mang Tam Nya. Tu Mya Ma Pi Dang Ria Gu Dai Mi Gu Lu Miu Lo Chin Haare. จ้ามีมาพี่ยาเลยจูเลยเว้ยช่วยยาเย็นใจหมู่ลีซ่าไล่นายาเลยงาอเมย์ด้วยมีมาเรียจูแทนสองเชนโลนี่เลยสุดละไม่เลอะตีเว้ยบางตามยาบลูมาสกับพี่ลูมียาเราเปลี่ยนรูเลมียาเราตู้ซีเซนเกเรซีเซนิโอไม่ไอไหนมาซ่าไหนเปลี่ยนเปลี่ยนแรงแรงเส้นซ่าไหนมีเลยไอรีเน่เจ้ก็เสียเก่าเนี่ยนี่เพียบไปอารมณ์แทนตามยาจูดินจีก็เนี่ยเลยมีมีเจ้าซีมัวมีมีโบเปลี่ยนอะไร ตามยามไล่เฉยไม่เมย์แต่ที่จริงสักคราวน้าท้องในอันนี้เนี่ยฉันก็ไล่ยาหนูเลยตามยามไล่เฉยไม่ไล่ยาเลยที่ด้วยตามยามเพราะว่าเป็นเราเปลี่ยนเลยตัวไม่สุราตามยามเดียวกันเลยไปรอประตูมาไม่ตีหนาวเพี้ยนไม่บานอะไรแต่โมทำมาเพี้ยโลตัวที่ที่น้องใส่จ่าไปแต่โมตอนนี้เนี่ยน้ามาตามยามเพี้ยนเราหมอสักก็ด้วยไม่ตัวเสียงบอกมาไล่ผู้ชายตัวเร็ว แล้วพี่หุยยังไปโน้ตสไลด์ไปมีมีเนี่ยกูพี่ยังรู้มาจากมาสักกับพี่ในบ้านเลยแต่เขาโน้ตสิ่งนี้ไล่ไปแล้วไม่ต้องมาเจอแก้วโจ้ใครไม่รู้ทุกคนลาบ้านเลยก็ไปรีบไปเลยพี่จีเลนเนี่ยกังวลจีมันยิ่งจะเช่นเดียวจะพี่พี่นี่ยังไล่อันนี้เอาไม่เรียกมองตามยาวเจ้าใส่ด้วยลูลูโบราเลยมองสักกับเต็มหมดพี่เลยบอกด้วยไม่ไปไล่เด้อ อารมณ์ตัวตู้ต่างเวนตู้แทนสองใจอันไม่ปีไรเด้ตู้รู้ทุกคนลากเกเรแก้วมีอาบุนี่นี่แม่มาสักการ์ตีไปตู้มาแม่เบี้ยวจะไล่เนี่ยเล่าช่วงนี้เลยมองไหนลาบีเนี่ยเพื่อนหล่อคงจริงแก้วปีหน้าอาแค่ใส่ชาสองแคมเปโลที่แค่เนี่ยมันเหวี่ยงตู้ทักเกเรเนี่ยเพื่อนหล่อเจ้าแต่ตู้เตียงเปโลที่แค่กางซองแคมเปียบไปตามยาเตียงกูพอเรศี กูมาสายเราไล่ลงหน่วยจามาลุลุ่นเนี่ยแต่มอจีกงบมาตัวมันนี่เหรอไอ้แค่หน่วยเชียร์แค่เนี่ยมาเวนิเชียตัวยาเจ้าเสกอันนี้เงี้ยแต่ต่างเสียไล่หน่วยลีริจามาเป็นเนื้อจีเนี่ยมาสักการ์หรอช่วยตัวลงลงเนี่ยเสียโลชาเนี่ยเป็นเนื้อจีอาแก้วเช้าไหนบ้างล่ะฉันว่าจูซามะข้าหัวมาหัวมาเจ้าสังฉันอยากจะสักการ์เจนช่วยเนี่ยเป็นแม่นางตัวบีพยาบาล มองสักการ์กงบ่ปอมาลุ้นเสียงจ้าตัวบีรอวันนี้มาตูจ้าเกลูเปลี่ยนท่าลานายเนตโมเอียจูนายนาวมองสักการ์ตีลายไปลูนี่เนตโมตูนายนุ่มมีบีรอแต่พี่เวจินช่วยลายอะไรชีรุยารอตูข้าวมิวนี่มีพี่ไปแต่การที่จ้าตูเสียมาไปส่งนี่เลยอะไรแต่การตูกูเนี่ยพี่บีรอต้องพึ่งพี่เมย์ชีอ่างกับเปลี่ยนแต่เปลี่ยนอะไร แก้วแล้วมีนี่อะไรเจ้าสาวในใต้มีทายตัวมาขยิมมาจุ่มแม่จะซาจะซาชีวิตเอาไว้นี่เลยมองสักการ์ชี้อ่างกูตั้งแต่ยืนแต่เช้าเนี่ยเท่าปีตะขาพูนอะไรเดียะยังยังอีกแค่เนี่ยชีวิตอารมณ์เชนเนี่ยวิญญาณอะไรยังพูนอะไรเดียวอภิปรายไอ้สมะยังกูเห็นเป็นของหมดแต่บางยังไงกูรู้อันนี้เป็นทว่ามาเพียงไหมมองสักการ์ยังพูนเอาเตะบีโร่ทว่าน่าเส ชีลงจะลงกับแคมเปญเวสเซอร์ลาโลนั่นอุซลงเลจ่าตัวว่าเลยชีเนตูปาลันตัวอันตามยาตู้ชีมูมิโรฮุสเวติสเวปิลงนี่เลยมองสักการ์ตัดที่จีสันทาบิโรตามยาอุตเพะยาเปิ้ลหล่อตัดเพะสเวบีอพยพทับปูจูซายาเลยทุเซนตู้เย่ตันเดยุนเน่เท่าทายตะขาตันเดยุนเท่าโชบีตู้ต้องอุซลงกับแคมเปญมันจังเป็นมีบาร์เลย ชีอาร์เรียพี่ซิมูจาวแต่มองที่อาเป็นเลี้ยงกูจะยุ่ยยุ่ยเนี่ยมีอยู่ตัวเลยแต่มองด้วยชีไล่ป่าลายตุ้มยานเนี่ยดู
ตามยาสกันเนี่ยยาปนมาลูอาลูปาตาโรเอเอร่าบาเวกูอันเตย์เสียมกังเสียบาเวกูมยาเอจโนช่วยยาลูเอริโกมีอารมณ์วินโอเจค่ะเดโมเรียเพียยาวในวิลีจโนผูกกันกังเดล่ากันสู้เดล่ามาพิอัตฟูดีเดโมเซเรลูเดมาจโนปาลาเรลาสโนลีจโนปะเทาชงเนสุวารอะคูจโนเนมาเตย์ยาวในเร่ ตัดที่ลุยงสุราประตูเทนเดเลกวางเตจโนกะในจงสุกเลี้ยวมีบีปีที่พิเศษกูมีอีกจโนกูมีไรเตมีกุญแจตู้ประตูเปลี่ยนเลสีเลยจงมาเอ็ดลาวพิรินปัญญามาตัดเตียวเลี้ยกูมีไอตู้เลจโนลุยงงี้มอนี่เลยอู้ตามยาเอ็ดเตียวดีโตตาลีพะจโนลุนซวนอันวัตวารีจโนกูมีอีกูจีไลมีบารอรีปริตมยาเช นายจะมาเลยจะมาเรียกฉันเนี่ยนี่แสดงการเรียนเต็มสปีดออกมาเพียบไปอากูรู้มีอาเป็นนักแสดงตัวเล็กจีจูมีอาชีพมาเช่